မင်္ဂလာပါပရိသတ်ကြီးတမင်းရဲ့အတွင်းနိုင်ငံရေးသတင်းကားပုဂ္ဂိုလ်တင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်ရှင်ပထမအဆုံးသတင်းတစ်ပုဒ်ကတော့ပြစ်ခတ်မှုဖြစ်ပွားခဲ့ပြီးတဲ့နောက်မှာတော့အင်ဖြူတော်သတင်းတောက်ညစာဆောက်ပွဲမှာသမ္မတဒေါ်နယ်ထရန့်အပြေးအလွှားထွက်ခွာခဲ့တဲ့ဆိုတဲ့သတင်းပဲဖြစ်ပါတယ်ရှင်တနက်သမားကိုလက်နက်နဲ့ဖမ်းဆီးရမိခဲ့ပြီးသမ္မတဒေါ်နယ်ထရန့်နဲ့အခြားသောအရာရှိများဘေးကင်းလုံခြုံစွာနေရာရွှေ့ပြောင်းနိုင်ခဲ့ကြောင်းသိရှိရပါတယ်ရှင်ဒုတိယသတင်းတစ်ပုဒ်ကတော့အာဖရိကနိုင်ငံများပေါ်မှာဖျက်ကျော်ပြန်တန်းခွင့်ကိုတားမြစ်ခံခဲ့ရတဲ့အတွက်ထိုင်ဝမ်သမ္မတကခီးစဉ်ကိုဖျက်သိမ်းခဲ့ရပြီးတဲ့နောက်မှာတော့ထိုင်ဝမ်နိုင်ငံ၏နိုင်ငံသားရေးဝန်ကြီးကအက်စဝါတီနီတို့တွားရောက်ခဲ့တဲ့ဆိုတဲ့သတင်းပဲဖြစ်ပါတယ်ရှင်တရုတ်နိုင်ငံဘက်ကဖိအားဘလောက်များဆက်ဆံရေးကိုထိမ့်သိမ်းရန်အတွက်ထိုင်ဝမ်နိုင်ငံဘက်ကစိတ်ပိုင်းဖြတ်ထားကြောင်းထိုခီးစဉ်မှာပေါ်လင်းလို့နေပါတယ်ရှင်တတိယသတင်းပုဒ်ကတော့ဆွစ်ဇာလန်နိုင်ငံခရက်စ်မွန်တာနာမီလောင်မှု၌ဒဏ်ရာရရှိခဲ့သောအီတလီလူမျိုးများ၏စေဝါကုန်ကြစရိတ်ကိုအီတလီနိုင်ငံဘက်ကပေးချေတင်တယ်လို့ဆွစ်ဇာလန်နိုင်ငံကပြောကြားခဲ့တဲ့အတွက်အီတလီနိုင်ငံကဒေါ်သားထွက်ခဲ့ရတဲ့ဆိုတဲ့သတင်းပဲဖြစ်ပါတယ်ရှင်အီတလီဝန်ကြီးချုပ်ကတော့ထိုတောင်းဆိုမှုဟာနိုင်ငံကုန်တိတ်ခါကိုကြာဆင်းစေပြီးလုံးဝညှင်းပယ်သွားမယ်ဖြစ်ကြောင်းလည်းကတိပေးပြောကြားခဲ့ပါသေးတယ်ရှင်နောက်ထပ်သတင်းတစ်ပုဒ်ကတော့အချိန်အကြာကြီးလေရင်စီးရတာနဲ့တမ်းမှာမဟုတ်ဘူးလို့ပြောကြားကသမ္မတဒေါ်နယ်ထရန့်ကအီရန်နိုင်ငံနဲ့ဆွေးနွေးပြောဆိုဖို့ပါကစ္စတန်နိုင်ငံသို့တွားရောက်ပြီးစီစဉ်ထားသောခီးစဉ်အားဖျက်သိမ်းခဲ့တဲ့ဆိုတဲ့သတင်းပဲဖြစ်ပါတယ်ရှင်အီရန်နိုင်ငံဘက်ကသာဆွေးနွေးပြောဆိုခြင်းရင်အမေရိကန်နိုင်ငံကိုဆက်သွယ်နိုင်ကြောင်းထည့်သွင်းပြောကြားခဲ့ပါသေးတယ်ရှင်နောက်ဆုံးသတင်းတစ်ပုဒ်ကတော့ဂျပန်နိုင်ငံတွင်ကြီးမားလာသောတောမီကြီးလောင်ကျွမ်းနေတဲ့အတွက်မိသက်သမားထောင်ကျော်နီးပါးတိုက်ပွဲဝင်နှိမ့်သက်နေရပြီးလူ3000ကျော်ကိုလည်းနေရာရွှေ့ပြောင်းခဲ့ရတဲ့ဆိုတဲ့သတင်းပဲဖြစ်ပါတယ်ရှင်၆သွေးလာသောရာသီဥတုနှင့်ပြင်းထန်သောလေပြင်းများကြောင့်မိတောင်များကိုအိမ်များအနီးသို့တွန်းပို့နေသလိုဖြစ်ကလက်ရှိအချိန်ထိတော့တိတ်ဆုံးသူမရှိသေးကြောင်းသိရှိရပါတယ်ရှင်